ဒီကနေ့ကြာနာခဲ့ရတဲ့ရှင်မာတေဦးခန်းကြီးခွန်အခန်းငယ်၁ကနေ၅မှာသခင်ခရစ်တော်ဟာတပါးသူအပေါ်မှာအပြစ်စီရင်ခြင်းမပြုကြဘူးရန်အတွက်တရားပေးထားတာကိုကြားနာခဲ့ကြရပါတယ်။တခါဒီယံမှာကျွန်တော်တို့တွေအကြောင်းအရာတစ်ခုကိုဆုံဆုံလင်းလင်းမသိရသေးပဲတပါးသူအပေါ်မှာစီရင်တတ်ကြပါတယ်။တခါကစီးပွားရေးလုပ်ငန်းရှင်တို့ဟာ သူ့ရဲ့စိတ်ယုံကိုယုတ်တည့်ရဲ့ဝင်ရောက်စစ်ဆေးခဲ့ပါတယ်။ဒီကမှလူငယ်တယောက်ဟာသူ့ရဲ့စိတ်ယုံကိုယုတ်တည့်ရဲ့ဝင်ရောက်စစ်ဆေးခဲ့ပါတယ်။ဒီကမှလူငယ်တယောက်ဟာသူ့ရဲ့စိတ်ယုံကိုယုတ်တည့်ရဲ့ဝင်ရောက်စစ်ဆေးခဲ့ပါတယ်။လူငယ်လေးကတော့သူ့ရှေ့ကနေခေါင်းလေးငုတ်ပြီးထွက်သွားခဲ့တယ်။ဒါပေမဲ့သူငွေပေးပြီးထုတ်လိုက်တဲ့သူကတော့သူ့ရဲ့အလုပ်သမားမဟုတ်
ကျွန်တော်တို့တော်တော်များများတပါးသူရဲ့အပြုမူပေါ်မှာကြည့်ပြီးစီရင်ဆုံးဖြတ်တတ်ကြပါတယ်တပါးသူရဲ့အပြောဆိုအပြုမူအနေထိုင်အပေါ်ယံတွင်ပြင်ကိုကြည့်ပြီးတော့မှဆုံးဖြတ်ကြတယ်တပါးသူပေါ်အလှမ်းများမဲ့ဝေဖန်ဖြစ်တဲ့စီရင်တတ်ကြပါမယ်ကိုကိုဝေဖန်ဖြစ်တင်မှာတော့မလိုလားကြဘူးဒါကြောင့်သခင်ခရစ်တော်ကဒီကနေ့ကျမ်းစာမှာသင်တို့ဒီစီရင်ဆုံးဖြတ်ခြင်းမခံရစေရန် သူတပါးကိုစီရင်ဆုံးဖြတ်ခြင်းမပြုကြနဲ့လို့ဟောကြားခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့စီရင်မှုကိုပြုနေမိကြတယ်ဘာကြောင့်လဲချက်၃ချက်ရှိပါတယ်ပထမတစ်ချက်ကတချို့ကတပါးသူကိုစီရင်ခြင်းဖြင့်မိမိရဲ့ပုံရိပ်ကိုမြင့်တင်ကြတယ်တပါးသူရဲ့အားနည်းချက်ရှုံးနိမ့်မှုကိုလက်ညှိုးထိုးပြတ်တင်ရင်မိမိဟာသူ့လိုမဟုတ်ဘူးဆိုတာကိုပြသခြင်းကြတယ်ဒုတိယကတော့တချို့က တပါးသူကိုစီရင်ရတာကိုပြောကြတယ်တပါးသူရဲ့မကောင်းတဲ့နေ့တွေကြားတဲ့အခါတပါးသူရဲ့ဒုက္ခတွေကိုထုတ်ဖော်ပြီးအတင်းပြောရတာကိုပြောရှင်နေကြတယ်နောက်ဆုံးတစ်ချက်ကတော့တချို့ကတော့ဖြစ်မှာပေါ့ဒီလိုပဲဖြစ်မှာလေဆိုပြီးတပါးသူရဲ့ကြာရှုံးမှုကိုစီရင်ရင်သူတို့ဘဝကကြာရှုံးတဲ့သူတက်ပိုကောင်းတယ်လို့ခံစားကြရလို့စီရင်ကြပါတယ်ဒါဟာတလွဲမာနကို ပြိုးထောင်နေခြင်းပဲဖြစ်ပါတယ်ဒီတော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ဘာကြောင့်တပါးသူကိုစီရင်နေတာလဲတပါးသူကိုစီရင်ရင်ကျွန်တော်တို့ရဲ့တန်ဖိုးရှိလာတဲ့အချိန်ကိုဂုံဆုံးခံနေမလားသခင်ခရစ်တော်ကရှင်ယောဟန်ခန်းကြီး7:9ငါသည်တပါးသူကိုစီရင်ခြင်းကမဟုတ်ကယ်တင်ခြင်းကကြွလာ၏ဒါကြောင့်သခင်ခရစ်တော်ရဲ့သားသမီးများနောက်လိုက်တဲ့ဘယ်များဖြစ်တဲ့ ကျွန်ုပ်တို့လေတပါးသူရဲ့အားနည်းချက်ကိုမစီရင်ဘဲသူလည်းကျွန်ုပ်တို့လိုပဲအားနည်းတဲ့သူဖြစ်ပါလားဆိုတာကိုကိုးကျင်းစာရင်းဖေးမှကူညီရင်းဆုတောင်းပေးခြင်းဖြင့်ဘဝခီးကိုဆက်လက်လျှောက်လှမ်းနိုင်ဖို့ကြိုးစားကြပါစို့